ဝင်ဘောတာလွယ်ကူပြီးထွက်ဖို့အင်မတန်ခက်တဲ့စစ်တပ်ထဲမှာဗိုလ်မှူးအဆင့်လောက်ရောက်ပြီဆိုတာနဲ့ရာထူးတိုးခြင်းတက်တာတဲ့ရဖို့ကြုံရသလိုဝယ်ပြီးစုဆောင်ပေးရတဲ့စစ်ကောင်စီတပ်ကိုဘာကြောင့်စွန့်ခွာနေကြတာပါလဲစစ်တပ်နဲ့မှရိုက်သွင်းလိုက်တဲ့ကြီးနိုင်ငံရဲ့အနိုင်ကျင့်ဗိုလ်ချမှုတွေအကြောင်းတခါစစ်စင်ရေးကိုစီးပွားရေးလို့သဘောထားပြီးပစ္စည်းလူအိမ်မီရှို့တာတွေကိုဇ
ဦးကိုဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဘိုးကြီးစင်ရော်ရေမင်္ဂလာပါနော်ဟုတ်ကဲ့မင်္ဂလာပါခင်ဗျာပထမဆုံးလေဘိုးကြီးစင်ရော်အကြောင်းကိုနော်ပြောပြလို့ရသလောက်မိတ်ဆက်ပေးပါအောင်ခင်ဗျာဟိုအကြမ်းအားဖြင့်တော့ကျွန်တော်မြန်မာပြည်တောင်ပယ်စွန်းတရက်ကနေ CDN ဝင်လာခဲ့တယ်လို့မှတ်ပြီးပါမကြာခင်နဲ့ကျွန်တော်လုံလုံရေးချိန်လေးရပါမကြာခင်ကျွန်တော်ကြံကြပြပါမယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့အဲ့တော့ဘိုးကြီးကဒီ CDN ဝင်ဖို့ဘာကြောင့်ဆုံးဖြတ်ခဲ့တာလဲဗျအာနာရှင်ရဲ့အစ်ဒီလွဲမားတဲ့ဟိုကိုကျုံးချတဲ့လုံရက်ကြီးကြောင့်ပေါ့နော်အဲကျွန်တော်တို့တတ်ထားတဲ့ရှင်းပြညာကပြည်သူကဝယ်စင်တာလားပြည်သူကဝယ်ဘူးအလုပ်တွေးပြမှုဖြစ်တယ်အဲအားကြောင့်မို့ကျွန်တော်ပြီးရင်ပြည်သူချက်တဲ့စကားတယောက်ကိုဖြစ်ချင်တယ်အဲအားကြောင့်မို့ကျွန်တော်စီလီယံဝင်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာဟောဘိုးကြီးအဲ့တော့ဘိုးကြီးတို့လို့ပေါ့နော်ဒီလိုမျိုးဒီအကြောင်းတစ်ခုခုကြောင့်တက်ကနေထွက်ချင်လို့ရှင်ဘယ်လောက်ခက်ခဲလဲဗျဒီတာမန်စစ်တီတွေနဲ့ဒီဘိုးကြီးတို့လို့အရာရှိတွေဆိုရင်ဘယ်သူတွေကတက်ကိုစွန့်ခွာဖို့ပို့ပြီးခက်ခဲလဲဗျအဲ့ဒါဟာနှစ်မျိုးလုံးကတော့အတူပဲဗျအဲအရာရှိမှာကန့်တန့်မှုတွေရှိတယ်လို့စစ်တီတွေမှာလည်းထိချုပ်မှုတွေရှိတယ်။ရွေးချက်ကတော့ရှင်းပါတယ်ဗျာ။ဝင်ပြီးရင်ပြုတ်ထွက်စီစဉ်တာပေါ့နော်။ဟိုပြစ်မှုဖြစ်သွားတဲ့သူမျိုးတွေကလည်းလွဲလို့ပေါ့။အဲဒီဝင်ပြီးရင်ဟိုပြန်မထွက်စီစဉ်တဲ့ရွေးချက်ပါတော့ပတ်ချိုအားလည်းပြောတယ်ဘိုးကြီးအခုလို့ပေါ့နော်ဒီလွတ်လွတ်လပ်လပ်ထွက်ခွင့်မပေးလို့ပိတ်ထားတဲ့အတွက်ကြောင့်မလို့ဒီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာစီဒီအန်လောက်ကြတာလို့တချို့ကပြောတယ်ဘိုးကြီးအဲ့ဒါရောဖြစ်နိုင်လားဗျအမှန်နဲ့ထက်ပါအဲ့ဒီအချက်လည်းပါပါတယ်ဗျဒါပေမဲ့ထွက်ခွင့်မရဘူးစီဒီအန်လောက်တာနဲ့တော့မဆိုင်ဘူးဗျတချို့ထွက်လာကြတဲ့သူတွေလည်းရှိတယ်ဒီသူစီဒီအန်မလုပ်ဘဲဒီတိုင်းနေနေတဲ့သူတွေလည်းရှိပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီတချို့ကပေါ့နော်ဒီတက်ကမထွက်ဖဲနဲ့ဒီအရက်ဖက်ပေါ့စစ်ဘက်ကနေအရက်ဖက်ဌာနဆိုင်ရာတွေကိုပြောင်းရွှေ့ကျင်တယ်ဆိုလို့ရှိရင်ဟိုဘာတွေတက်ထဲမှာဘာတွေလောက်ကြရလေရှိလဲဗျဥပမာလက်ထိုးရတာလားပေါ့နော်အဲအဲ့ဒါကြတော့ကျွန်တော်တို့တက်ထဲကစကားလေးပေါ့နော်အဲအချောင်းမကြီးညို့လို့ဘောင်းမီချွတ်တာလို့ပြောကြတယ်ဗျဟိုထွက်တော့မထွက်ချင်ဘူးပေါ့ဗျအချောင်းမျိုးမကြောင်းအချောင်းမကြီးညို့လို့ဘောင်းမီချွတ်ကြတယ်အဲအဲ့လိုမျိုးပြောကြတာပေါ့နော်ချက်ဖက်ကြောင်းကျင်တဲ့သူတွေများပါတယ်အဲများတယ်အဲဘယ်လိုလူတွေကိုအများဆုံးပြောင်းပေးလဲဆိုတော့ကျွန်တော်တို့ဒီဖြစ်မှုရှိတဲ့ဥရားလုံးမတက်တဲ့သူတွေကိုပြောင်းပေးတယ်။ဒါပေမဲ့ဟိုအထက်ကပြောချင်တာတော့ပညာဆိုင်ရာတွေကပဲကောင်းတဲ့ဌာနတွေကိုရောက်ကြတယ်။ဟိုကောင်းတဲ့ဝန်ကြီးဌာနတွေကိုရောက်ကြတာပေါ့နော်။ရထိုးလေလို့တော့ကျွန်တော်မတုံးချင်ပါဘူး။ဟိုမတုံးချင်ဘူးတော့ခါရဝဘူး။သူတို့ပြောနေတဲ့ခါရဝလေ။ခါရဝတရားနဲ့ပဲသွားကြတာ။ဟုတ်ကဲ့လား။နောက်တစ်ခုကဒီအရာရှိတွေရာထူးတိုးပေးဖို့ဆိုလို့ရှိလို့ရှိရင်တော့အဲဒီတက်တာတက်စုပေးရတယ်လို့ကျွန်တော်တို့ကြားမှုရခင်ဗျအဲ့ဒါဟုတ်ပါလားဘုရားမှန်တယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအရာရှိတွေမှာကျောင်းစင်းပြီဆိုတာနဲ့ဒုက္ခကနေဘူလီတီကတော့သူကအော်တိုမက်တစ်ဖြစ်တာဟို time scale နဲ့တော့တာလေအချိန် scale နဲ့တော့တာဆိုတော့ဖြစ်တယ်အဲ့ဘူလီကနေဘူလီစာဖြစ်ဖို့ကြားထဲမှာကာလာတစ်ခုရှိတယ်အစမ်းကန်ကာလာပေါ့ရပ်ဖက်မှာဆိုတော့အစမ်းကန်ကာလာ optional ပေါ့နော်အစမ်းကန်ယာယီဘူမှုပေါ့အဲ့နောက်တစ်ခါကျယာယီတိုင်မှုဟိုယာယီတိုင်မှုဒုတိယဘူမှု optional ပေါ့အဲ့အဲ့အဖွဲ့ကလုံးဝစုပြီးစုရပါတယ်အဲ့ဆူရပေါ်မှာမူတည်ပြီးပဲသူတို့ကဂျာတုပြုမှုမတွေ့ဘူးစဉ်းစားကြတယ်တယောက်မှမရရင်တော့လို့ပေါ့နော်ဟုတ်ကဲ့ပါဗျဟုတ်ကဲ့ဟုတ်ကဲ့ဘိုးကြီးနောက်တစ်ခုကတော့ဒီအခုအချိန်နေစစ်တပ်ကတော့နော်အာနာသိန်းတာမဟုတ်ဘူးသူတို့ကတော့အာနာထိန်းတာဆိုပြီးတော့မှအကြောင်းပြကြတာပေါ့ဆိုတော့ဒီပေါ်မှာဘယ်လိုမြင်လဲခင်ဗျဆိုလိုတာကဒီအာနာသိန်းတဲ့လို့ရဲ့အပေါ်မှာဘိုးကြီးရဲ့အမြင်ကိုသိချင်တာပါဟုတ်ကဲ့အာနာထိန်းတာနဲ့အာနာသိန်းတာမတူဆိုတော့ဘယ်လိုပြောရမလဲဆိုတော့ဒီမြန်မာစကားလုံးနဲ့လောင်ချွေးတုံနေတာပါအတူတူပါပဲတကယ်တမ်းတော့ဟိုပြီးတော့အခုချိန်နေရတဲ့အမြဲတမ်းတင်းလို့လုပ်ရတဲ့အချိန်တွေမဟုတ်တော့ဘူးလားနောက်ဆုံးဘယ်လိုပြောရမလဲပမာစံကုန်လို့ပြောရမလဲဆိုတော့ထိန်းလို့လည်းမရဘူးတင်းလို့လည်းမရတော့ဘာလုပ်လဲဆိုတော့ပြည်သူရဲဆက်ဆက်တက်တကယ်တော့ဆိုရပြောရမလဲဆိုရင်ပါသမီဆိုတာမိဘကိုဟိုမိဘကလက်ခံရမယ်နားချရမယ်အဲအာနာဘာကြောင့်တင်းတာလဲလည်းပြောနေတာဘာကြောင့်တင်းရတာလဲပြောနေတာတင်းလို့အခုဘာတွေဖြစ်နေလဲဆိုတာကြတော့ကိုလွှတ်ချသူလွှတ်ချနေတယ်အဲကျွန်တော်အားကြောင့်လို့ဒီအာနာသိန်းနာကြောင့်ကျွန်တော်တို့ပြည်ထတိုင်းတွေဖြစ်ပါတယ်အဲတိုင်းပြည်အခုလောဆယ်ကျွန်တော်တို့ကရပ်တန့်နေရမှုခွဲနဲ့တိုင်းပြည်ရဲ့တက်ရိပ်တွေကရပ်တန့်နေရမှုခွဲနဲ့နောက်ပြန်ရောက်သွားတဲ့အနေအထားတွေဖြစ်ကျွန်တော်တို့အာနာသိန်းလိုက်တာဥပမာကနောက်ဆုံးရက်ဆက်ဆုံးအာနာသိန်းမှုလို့ပဲကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဘူးဟုတ်နောက်တစ်ခုကတော့ဒီတက်တွင်းအခြေအနေကိုမေးချင်တာက
ဟိုတလောဟာဆိုရင်မဲ့ဒီအမျိုးသမီးတချို့ပေါ့နော်ဘွေးတို့လည်းမြင်ပါပါစစ်ယူနီဖောင်းနဲ့ဒီတနက်ကင်ထားတဲ့ပုံတွေလိုင်းပေါ်မှာတွေ့ရတာပေါ့လေဆိုတော့သူတို့ကဘယ်သူတွေလဲခင်ဗျဒီဥပမာအဖြစ်ဆိုရင်တက်စခန်းလုံးညုံရေးလားသူတို့တွေကဘာတာဝန်ယူကြလဲသူတို့တွေကဒီလက်နက်ငယ်တင်တန်းတွေပါပြီးထားလားဘယ်လိုပုံစံမျိုးလဲခင်ဗျ ဟုတ်ကဲ့အဲ့တော့ဒါမိသားစုကျွန်တော်တို့ဒီစစ်တပ်ကိုကြောက်ကြပြီးတော့စစ်သားဇနီးမယားဖြစ်သွားပြီမိသားစုတွေဖြစ်သွားပြီဆိုရင်ကျွန်တော်တို့ဒီချွင်းချက်မရှိကျမ်းမာရေးအကြောင်းပြချက်ကလွဲလို့အားလုံးလက်နေတဲ့တင်တဲ့အကူစီတက်ရပါတယ်တချို့တွေဆိုရင်တက်နေတဲ့တင်တဲ့နေပါပြီတော့အားလုံးတက်ထားပြီးတော့အဲဟိုတော့တက်တဲ့ပုံတွေကတော့ကျွန်တော်တို့ဒါတိုင်းထဏာချုပ်လုပ်ငန်းလုပ်နေတဲ့ပုံတွေပ
ဟုတ်ကဲ့ဘွေဟုတ်ဘွေနောက်တစ်ခုကတော့ဒီဘုတ်တင်နန်းမော်နော်ဒီစစ်တင်နန်းကြောင်တစ်ခုမှာရိုက်ထားတဲ့ဆိုတဲ့ရုပ်တံမှတ်တံတစ်ခုဟာလွန်ခဲ့တဲ့9နှစ်လောက် ကလေးကနေပြီးတော့ဒီအွန်လိုင်းမှာပြန်မူတာပေါ့လေအဲ့ဒါဘာလဲဆိုတော့ဒီအိတ်ဆောင်တစ်ခုမှာဒီတယောက်နှစ်ယောက်လောက်ကိုအများဝိုင်းပြီးတော့ထိုးကျိတ်နေတာပေါ့သူတို့အားလုံးကဒီယူနီဖောင်းဝတ်ထားတာကိုလည်းတွေ့ရပါတယ်ဆိုတော့ဘုတ်တင်နန်းမှာဒီចောင်းသားကြီးကဒီဒီကျွမ်းသူစီနီယာဂျူနီယာကိုထိုးကျိတ်တာဘာကြောင့်လဲခင်ဗျာဒီအစဉ်လားဒီစစ်တပ်ကတို့မှာရှိနေတာကြာပြီလား โอเคอ่ะว่าอกูโทรได้อะไรโทรไปอ่ะอกูตะนานจ้องหมดป่าวที่ออนไลน์มาตัดละกูจะไปเลยสรุปโทรได้อะไรโทรไปอ่ะกูตะนานจ้องหมดป่าวถ้าจนรีบปัญญาตึกไปอ่ะกูคงจ้องอ่ะเออดีไอ้เจ๊ไอ้เจ๊กับรู้สึกตะเกเรนเนาะตะเกเรนออนไลน์ชินชะท่าเนาะตะเกเรนแท้ออกชิเสียก้องอ๋อมีกูโหลบ่เนาะมาโหลพี่อ่ะลงได้อลิถ่าอ่ะช้าไหนเนี่ยสิตะกรุนี่มาแล้วดีคาเรียนสนิทก็จนต้องมาดิแต่ถ้าไม่ไอ้ที่ชิเสียก้องเนี่ยอลิถ
ပါဖြစ်တော်မယ်ဆိုတော့အားမပြန်မပြောသေးတဲ့စိတ်ပေါက်သွားတာပေါ့ဟုတ်ဒီလေးထားကြောင်းတော့ကျွန်တော်နိုင်ငံနဲ့လူလူပေါ်တယောက်မှုရှိတယ်လို့ထင်လားခင်ဗျအဲ့လိုဝင်လေးထားကြတော့ဒါတော့ကျွန်တော်တို့စစ်ပညာပေးမယ်ဆိုရင်တယောက်နဲ့တယောက်နဲ့ဟိုပြောပြောင်းပြောင်းတော့ဆက်ဆံလို့မရဘူးပေါ့ဟိုပြောပြောင်းဆက်ဆံလို့မရဘူးဒါတော့သဘောတဘာပေါ့ဗျဟိုခွင့်ပြုထားတယ်ဆိုတာဒါကျွန်တော်ရှေ့
ဒီမျိုးဆိုင်နဲ့ဆုံးမလို့မရတော့ပါဘူး။အဲပူဆိုးတဲ့ဟိုအပြစ်ပြီးတဲ့နည်းတွေနဲ့ပဲဆုံးပါပါတယ်။အပြစ်ပြီးတဲ့နည်းဆိုတော့ဟိုမတန်မရပါတော့တချို့ကဟိုခန္ဓာရင်းစာနှုန်းတော့ပြင်းရတဲ့ပူပြီးတော့မြင့်လာတာပေါ့။ဒါပေမဲ့အဲ့လိုမျိုးပေါ့နော်အရန်ပင်ပန်းကြမ်းတမ်းနဲ့ပြစ်ပေးမှုတွေလည်းလုပ်ပါတော့တယ်။ဟုတ်ကဲ့။ဒီလိုမျိုးပေါ့နော်ဒီကြီးနိုင်ငယ်ငင်းလို့တဲ့ဖြစ်စဉ်မျိုးဘုရားတို့တော့ရောကိုယ်တိုင်ကြုံတွေ့ခဲ့ရမျိုးရှိလားခင်ဗျဒီအဲ့လိုမျိုးနှိမ့်ဆက်လို့တေးတာတို့ဆေးရုံတက်ရလောက်တဲ့အခြေအနေအထိဆိုးတာမျိုးတို့ရောရှိဘူးလားဘုရားအဲကိုယ်တိုင်တော့မကြုံဘူးကြာဒါပေမဲ့မကြုံဘူးနဲ့သူများတွေလုပ်နေတာခံနေရတယ်ကျွန်တော်တွေ့တာပေါ့နော်တွေ့တယ်ဆေးရုံတက်ရတဲ့အခြေအနေမျိုးလည်းရှိတယ်အဲတချို့ဆိုရင်တချို့ကလေးတွေဆိုရင်ပေါ့နော်ဒီဖာစီယာကိုဖိုင်နယ်ရီယာနေနည်းနည်းဆုံးမတာကြမ်းသွားလို့နားတွေပါလေခါနေတွေးထွက်ပြီးတော့နောက်ဆုံးစီးကြပြီးတော့ကြောင်းထက်သွားရတဲ့အဆင့်တွေထိတော့ဒါရှိပါတယ်ဒါကတော့ကျွန်တော်ကိုးရပါကိုယ်တိုင်းတော့ကျွန်တော်လည်းအမြဲလက်အောက်ကိုမလုပ်ကြလို့ကျွန်တော်လည်းနေကထိုင်တတ်လို့လာတော့မသိအများကြီးတော့ဒီ one for all ဆိုတော့ပါတော့ဗျာပြင်းလဲတော့ကျွန်တော်မခံခဲ့ရဘူးပေါ့အဲ့ဒီရုပ်တန်တဲ့အရာဆိုရင်ဘုရင်ဘက်တွေကိုအဓိကထိုးတာကိုတွေ့ရတယ်လေဆိုတော့ဘာကြောင့်မလို့ရင်ဘက်ကိုထိုးကြရလဲမျက်နှာတွေဘာတွေကြတော့မထိုးဘူးလေအဲ့ဒါဘာလို့လဲခင်ဗျအဲဟုတ်ကဲ့ဒီရင်ဘက်ကိုထိုးတာတော့ဒါကျွန်တော်တို့အဓိကဆွဲလိုက်တော့အဓိကဆွဲလိုက်ပြီးတော့ကျွန်တော်တို့ဒီခန္ဓာကိုယ်ကြွက်သားတွေပါတောင်းလာပြီးတော့ခံနိုင်အောင်ပြီးရင်ရင်ဘက်ကိုလုံးတဲ့အတွက်ဟိုနီးကလာစစ်မယ်ဆိုရင်လည်းပြပခံရမရှိဘူးဗျဟိုမျက်နှာတွေဘာတွေတခြားနေရာတွေကိုလုံးတာဆိုရင်အာနူရနဲ့တော့ဒီကျွန်တော်တို့ပြဿနာတက်တာပေါ့မျက်နှာဖူးရောင်နေတာတို့တောင်းကိုက်နေတာတို့ပတ်တူသွားတာတို့မျိုးဆိုရင်နူရကနေပြီးတော့ဒီလုံးတဲ့ကာရီကန်ရှင်ကိုပြန်ကြည့်တာပေါ့နော်ပြန်ကြည့်တဲ့အနေအထားမျိုးရှိအဲဒါကြောင့်ကျွန်တော်တို့ဒီအတွက်ပါကူပဲဒီရှင်ဘက်ကိုကျွန်တော်တို့အစင်ဆက်ပြောလာတာတော့ဒီရှင်ဘက်ကိုထိုးရင်ခန္ဓာရင်တက်လာတာပေါ့နော်ဒီအထူးခံနိုင်နေဆိုပြီးတော့အဲ့လိုမျိုးအစင်သာဖြစ်လာတာပေါ့ဗျအဲဘယ်နောက်ထပ်တစ်ခုမေးချင်တာကတော့စစ်တပ်ကနော်ဒီကချင်တို့ကရင်တို့ရခိုင်တို့မှာတော့အရင်တည်းကမှဒီရွာတွေဝင်ပြီးတော့မှရွာတွေကိုမိရှို့တဲ့အကြောင်းကျွန်တော်တို့သတင်းထဲမှာတွေ့ရလေးရှိတာပေါ့လေဆိုတော့အခုဒီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာဆိုရင်တော့ဒီစကိုင်းတိုင်းလိုမျိုးမြန်မာပြည်အလဲပိုင်းတို့ပြီးဒီချင်းတောင်တန်းတို့တွေမှာအဲ့ဒီမှာမိရှို့ခံနေရတာမျိုးရှိပါတယ်
ဆိုတော့ဘာကြောင့်ရှို့ရလို့ဘွေးတို့ယူဆရလဲခင်ဗျာနော်စစ်တပ်ကဒီသူအထိနာတဲ့နေရာမှာအဲ့လိုလုံးလေးရှိတယ်လို့တော့ပြောကြတာပေါ့လေ ဟုတ်ကဲ့ဒါတော့ကျွန်တော်ပူရင်ကျုံနဲ့ဟာလေးနဲ့ပဲဖြစ်ပါတယ်ကျွန်တော်ပူရင်တော့မလုပ်ခဲ့ပါဘူးဒီလူသားမဲ့တာမန်အဖြစ်ဆိုတော့ဒါကျွန်တော်တို့ဂျန်တိစခန်းနေကိုတိတ်ပိုက်ရရှိရယ်ဆိုတော့ကျွန်တော်တို့ရဲ့စခန်းမထိုင်တော့ဘူးဆိုရင်ဒါလုပ်ပါတယ်ဒါကျွန်တော်တို့ရဲ့လုံလုံးလုံးစင်မှာဒါမဲ့အခုဒီအဖြစ်ပြက်တွေကတော့ဒါတပ်ဖွဲ့ဝင်စစ်တီရဲ့ဒီဂျမ်းပ
ဘုံတော့မြန်မာတော့ဗာဖြစ်မလဲဆိုတော့အဲ့အိမ်เนี่ยဖုံးလို့လူတုံးပစ္စည်းတို့ဘာလို့အခုတန်းနာယူမယ်ယူပြီးရင်လက်စာတုံးမီးရှုပ်ပဲတာလည်းဖြစ်ရင်ဖြစ်မှာပေါ့ဗျာအဲ့လိုမျိုးဖြစ်ကုန်လဲများတယ်လို့တော့ထင်ပါတယ်တက်တက်မှာစစ်စစ်ကိုယ်ဆိုတော့မှာပဲဟိုဘေးကိုယ်ဆိုရင်ထောင်းတယ်လို့ဘေးကိုယ်ကမကောင်းဘူးလို့အဲ့လိုမျိုးပေါ့ဒီအိမ်မီးရှုတဲ့အတွက်ဒီမီးရှုတဲ့လူမီ
မဟုတ်တဲ့တချို့ဒီပြိဿာမိတွေတောင်းပါပဲအတိုင်းမျိုးဖြစ်ဘောသာဖြစ်ကြပြီလားပဲဟုတ်တယ်ဒီလိုမျိုးမိရှုလိုက်တဲ့အတွက်လည်းသူတို့ဒီဘယ်လိုပဲပြောပြောသူအထက်ကခိုင်းလို့ပဲလောက်တာပဲဖြစ်ဖြစ်မခိုင်းလို့ပဲလောက်တာပဲဖြစ်ဖြစ်သူတို့ဒီတော့ကစစ်တပ်ဆိုတော့အထက်ပြီးနာကြည့်တယ်နာကြည့်ပြီးဒီတိုင်းနေမှာပေါ့ဦးမဲ့အိမ်မဲ့ထပ်ဖြစ်သွားတယ်သူတို့ဒီတခုခုနဲ့တော်လန်တော့မှာပဲတော့ကတော်လန်နိုင်စမ်းရှိရင်တော့မှာပဲသူတို့ဒီစန့်ချင်တော့အဲ့ဒါတကယ်တမ်းကျတော့စိုးရက်ပွဲကိုမြေပြင်အောက်မှာကိုကဲနေတဲ့ညာရှိနေတယ်ညာရှိနေတယ်ခေါင်းဆောင်မျိုးတွေနဲ့ဆိုင်တာတကယ်လို့ဒီညာရှိနေတဲ့ခေါင်းဆောင်မျိုးတွေကဒီနှလုံးသားနားဒီလိုဖြစ်ရမျိုးတွေဖြစ်မှာမဟုတ်ဘူးဒီအချိန်ကြီးကထိမ့်သိမ့်နေမှာနောက်ဆုံးအထက်ကနေတော့မှာပဲတော်ဝိုက်တဲ့နည်းနဲ့ဟိုညွှန်ကြားနေတယ်ဆိုရင်တော့မှာပဲနောက်ဆုံးကတော့ဗျာကျွန်တော်တို့ပြောရမယ်ဆိုတော့ပူလို့ရှင်မှာဖြစ်တာဗျာပူလို့ရှင်မှာဖြစ်ပေါ့ဒီမြေပြင်ခေါင်းဆောင်ဒီအရာရှိနေပေါ့ဟိုတိုင်ရမုန်တပ်မုန်တပ်စုမုန်တဲ့တော့ဒီအစ်စ်တွေကအင်ချာဆောင်ရွက်ဖို့ဟိုလေသူတို့နှလုံးသားကိုတွေ့ရလို့ပဲတော့ပြောချင်ပါတယ်ဟိုစစ်တပ်ကဒီလိုမျိုးတက်ပြေးပေါ့နော်တက်ကနေထွက်ပြေးတဲ့တယောက်ကိုဟိုပြန်ဖမ်းမိတဲ့အခါဘွေဘလောက်အထိအပြစ်ပေးလေရှိလဲခင်ဗျအဲနောက်ဆုံးကျွန်တော်ခန့်တာတဲ့အချိန်မှာဒီကျွန်တော်တို့အရာရှိဆိုရင်အဲအရာရှိဆိုရင်၃နှစ်တက်ကနေ၅နှစ်ကြာကျန်းကင်းကတော့လောဆယ်၃နှစ်ပြအဲຕົງນະບໍນະມີຕະດາສ່ວນແລ້ວເລີຍຕົງນະບໍອະຕຸຊິດປີກາລາໂອຈີຫາບໍນະຖ້າຊີບຍາມາປາວແລ້ວນົາປ້າຍຈາລະເຈົ້າເຮົາທີ່ອຍາຊີດີແລ້ວຄຸມະປຽກກວດເນາະປີປ່ຽນພັ້ນຂັນແລ້ວປ່ຽນພັ້ນຂັນແລ້ວຍາເນາະເຈົ້າເຮົາກູສານປະໃນແລ້ວບໍ່ປຽກອອງອະເມຍຊົງ5ນິທີ່ຊ້າໄລດາໄດ້ຊິວ່າໄດ້ອໍ5ນິລောက်ຊ້າແລ້ວສະນໍນົາຢູ່ແລ້ວທີ່ເສັດຢູ່ລະຄຸມະປຽກກວດເລົ່າມາແນ່ແນ່ຕົ້ນຕົວລະບໍເນາະອຈິນນ້ອງວ່າສ່ວນເນາະ7ນິລောက်ແນ່ດິນເຈົ້າເຮົາສາສານປຽກວ່າອະຄູນົາປ້າຍແນ່ອຊີຕົດດີຍາລະເນາະທີ່ອະເມຍຊົງตัวตะเกยชะมั้ยส่วนเนาะเราก็9นาทีชะลงยาบาดาตะยองจะท้าชะบ9นาทีก็တော့9นาทีหมายกูบ่เนาะ9นาทีหมายกูชะลงยาบาดิอะกูบ่อยรู้โล CDM นี่โหดิสึกกองซีอนเนี่ยอ่ะดิตัดปี้โลเว้ยตบท้าล่ะครับเนี่ยบลูตบท้าเลยบ่อยงั้นตรุอมมาแล้วตรุอมยอดิสึกปี้โตสึกปอกบ่สึกปอกโลตบท้าบาดาพี่เราดิสึกปองกันมึขึ้นแต่ด้วยเราดิมีตัวเนี่ยอเมรงอสเราตีกันที่ปี้โลยาบาเอเล่นๆเนี่ยตะคาเรเราเล่นๆเนี่ยตะคา CDM ลงได้พั่วดิส่วนเนี่ยကျွန်တော်တို့ဒီစက်ခုံကိုရောက်စရာမရှိပါဘူးချက်ချင်းတို့တခုခုတုံ့ပြန်မယ်ဆိုတဲ့ stress channel တွေတခါတည်းကျွန်တော်တို့ပြတ်တက်လို့ရပါတယ်ဟုတ်တယ်အခုဒီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာဘွေတို့လို CDM လုပ်တဲ့လူတွေကိုကြာတော့ပို့ပြီးတော့မှဒီပုံစစ်ပုံကံမှုပို့ပြီးတော့မှဒါကြီးလေးတဲ့ပြစ်ဒဏ်နဲ့ပို့ပြီးတော့တကယ်လို့သာပြင်မင်းအပြစ်ပေးမဲ့အခြေအနေမျိုးရှိတာပေါ့နော်မှန်ပါတယ်အဲ့ဒီ time နဲ့လုပ်မှာပါပြီးရင်ကျွန်တော်တို့ဒီတခြားရှင်ကဝင်မှုအနေပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ရဲ့စစ်ပဆိုင်ရာဥပဒေကိုကကျွန်တော်တို့ကာကွယ်ရေးဥပဒေချုပ်ရဲ့အဆုံးဖြတ်ပြီးအတီးပဲဖြစ်ပါတယ်ကာကွယ်ရေးဥပဒေချုပ်တယောက်ပဲကျွန်တော်တို့အဆုံးဖြတ်ပေးလို့ရတယ်ဆိုတော့ဒါကျွန်တော်တို့ကလက်ရှိတော့ဒီလိုဒီတော်လိုင်းမပြည့်မချင်းကျွန်တော်တို့ဟိုအပြစ်ခံလို့တော့မရပါဘူးတော်လိုင်းရင်းနဲ့ပဲတော်လိုင်းရင်းမှာပဲအသက်ပေးရင်ပဲပေးအဲ့လိုမျိုးအထိလုပ်ရမှာဖြစ်ပါတယ်အော်ဘွေးစင်ရောအခုလို့နော်ကျွန်တော်မြန်မာနောင်ပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးပါခင်ဗျာကျွန်တော်လည်းမြန်မာနောင်ကိုပြန်ကျေးဇူးတင်ပါတယ်